GABDO question ပေါ့နော် GABDO question M4 GABD M4 question 2019ရဲ့9လပိုင်းကိုပြောပြပြီးတော့မှာပဲဖြစ်ပါတယ်အခုကတော့ Mona Ichi ရဲ့ number 1ကနေဒီခန်းကြီးကနေစပြီးတော့ပြောပြပေးသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ပထမဆုံး Ichi ဘန်လေးကိုကြည့်အောင် Ichi ဘန်မှာဆိုလို့ရှိရင်ခုစွန်နီဒီဟာကတဲ့ခုစွန်နီကောလက်က high te imashita တဲ့ဖနက်ထဲမှာဒီအရာကဝင်နေခဲ့ပါတယ်တဲ့ဒါဆိုလို့ရှိရင်သူ့ရဲ့ဒီခန်းကြီးရဲ့အဖြစ်မှန်လေးကဘာဖြစ်မလဲဆိုတာဒီမှာရွေးရအောင်ပေါ့နော်အဲ့တော့ ichi ဘန်ကကြတော့ ishi ဆိုတော့ကြောက်တုံးနံပါတ်2ကကြတော့စုနဆိုတာကြတော့သဲကိုပြောတာပါနံပါတ်3ကကြတော့ခုစကကြတော့မြက်ပေါ့နော်ဒီမြက်ပင်တွေကိုပြောတာနံပါတ်4ကကြတော့အဲဒါဆိုတာကကြတော့တိရွက်အကိုင်းအချောက်တွေဒီဟာတွေကိုပြောတစ်ကိုင်းတွေကိုပြောတာပေါ့နော်အဲ့တော့ဖနက်ထဲဝင်နေတာကဘာဖြစ်မလဲဆိုတော့ဒီခန်းကြီးလေးရဲ့အပြင်မှန်ကတော့ ichi ဘန်ဖြစ်ပါတယ် ishi ပါကြောက်တုံးဖြစ်ပါတယ်ဒါကြောက်တုံးသေးသေးလေးပေါ့နော်အဲ့ဒါတွေကဝင်နေတယ်တဲ့ဒါဆိုလို့ရှိရင်နံပါတ်2ကိုကြည့်အောင်နံပါတ်2ကနိဗန်ဒီမှာဆိုလို့ရှိရင်တဲ့日本でいろいろなကွက်လက်をしましたအဲ့တော့日本မှာအမျိုးမျိုးသောいろいろなဆိုတာကအမျိုးမျိုးသောကွက်လက်တွေကိုပြုလုပ်ခဲ့ပါတယ်ရရှိခဲ့ပါတယ်ဆိုတာကိုပြောချင်တာပါအဲ့တော့ichi banက K ခံနိဗန်ကြတော့ K ခံစံပန်ကြတော့ K ခံရုံးပန်ကြတော့K ခံပေါ့နော်အဲ့တော့ဒီဟာတွေကနေပြီးတော့ဘယ်ဟာဖြစ်နိုင်လဲဒီလိုမျိုးပု္ပ္ပစာနဲ့ဒီအပေါ်ကနံပါတ်2နဲ့ကတော့နံပါတ်1ရယ်နံပါတ်2ရယ်ကသူကဘယ်လိုမျိုးလဲဆိုတော့ကိုကနံပါတ်1ဟာဆိုလို့ရှိရင်ဒီထဲမှာပါတဲ့ခန်းကြီးမတူညီတဲ့အဓိပ္ပာယ်တွေကိုသူကပေးရတယ်နံပါတ်2ကကြတော့အဲ့လိုမျိုးမဟုတ်ပဲနဲ့စင်တူရိုးမာဖြစ်တဲ့အရာလေးသူကပေးထားတာပေါ့နော်အဲ့ဆိုလို့ရှိရင်ဒီဟာတွေကတိတ်ပြီးတော့အဓိပ္ပာယ်မရှိတဲ့ဟာတွေနဲ့သူကရောထွေးထားတာပေါ့လေအဲ့ဒီထဲမှာကိုကမှန်ကန်တဲ့အဖြေကိုရွေးချယ်ပေးရမှာဖြစ်တယ်ပေါ့နော်အဲ့တော့ီရိုနာဒီခန်းကြီးရဲ့အဖြေမှန်ကဘာဖြစ်မလဲ K ခံအဲ့တော့ K ခံဆိုတော့သူ့ရဲ့အဖြေမှန်ကလည်း ichi ဘန်ပဲဖြစ်ပါတယ်K ခံဆိုတာကအတွေ့အကြုံတွေကိုရယူခဲ့ပါတယ်အတွေ့အကြုံတွေကိုရရှိခဲ့ပါတယ်ပြုလုပ်ခဲ့ပါတယ်ဆိုတာပေါ့နော်အဲ့တော့နောက်တစ်ခုကကြတော့စမ်းပန်မှာဆိုလို့ရှိရင်ကွက်လက်နေတဲ့တိုရီတဲ့ကဒုက္ခိုနေအာရုကခိခိမရှတာအဲ့တော့ဒီဟာကိုပေါ့နော်ဒီဟာကိုတဲ့တိုရီတဲ့ဆိုတာက toilet ကဘယ်နေရာမှာရှိတာလဲလို့မေးခဲ့ပါတယ်တဲ့အဲ့တော့မေးခဲ့ပါတယ်ဆိုတော့ichi ဘန်ဘာဖြစ်မလဲဆိုတော့တဲ့ in နိဗ္ဗာန်ကကြတော့တန် in စံပန်ကြတော့sorry ichi ဘန်ကတဲ့နင်နိဗ္ဗာန်ကတန်နင်စံပန်ကကြတော့တဲ့ in ရုံးပန်ကကြတော့တန် in ပေါ့နော်အဲ့တော့ဘယ်ဟာဖြစ်နိုင်မလဲပေါ့နော်အဲ့တော့သူ့ရဲ့အဖြေမှန်ကဆိုင်ဝန်တန်ဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့အဖြေမှန်ကယွန်းပန်ဖြစ်ပါတယ်တန် in ဆိုင်ဝန်တန်ပေါ့နော်တန် in ဆိုင်ဝန်တန်အဖြေမှန်ကယွန်းပန်ဖြစ်ပါတယ်အဲ့တော့နံပါတ်4ကိုကြည့်အောင်今日はကွက်လက်က混んでいましたဒီနေ့ကတဲ့ဒီဟာကတဲ့混んでいましたဆိုတာကလူတွေရှုပ်ရှက်ခတ်နေပါတယ်ပြည်နေပါတယ်ပေါ့နော်混んでいましたရှုပ်ထွေးနေပါတယ်တဲ့လူကြက်နေတယ်လူပြည့်နေတယ်ဒီဟာတွေကို混んでいましたနဲ့သုံးပါတယ်အဲ့တော့ ichi ဘန်က shoku do နိဘန်က shoku do စံဘန်က shoku do ပေါ့ဒါ shuku do ပေါ့နော် shuku do အဲ့တော့သူ့ရဲ့အပြင်ဘန်က shoku do ဖြစ်တဲ့နိဘန်ပါအပြင်ဘန်ကအဲ့တော့ဒီနေ့ကထမင်းစားဆောင်ကလူတွေရှုပ်ထွေးနေပါတယ်ပြည့်ကျက်နေပါတယ်ပေါ့နော်အဲ့တော့နံပါတ်5မှာဆိုလို့ရှိရင်ခိုနိုမတိုခါရကွက်လက်ကမီအေမတ်ဒီသတင်းပေါက်ကနေပြီးတော့ကွက်လက်ကိုမြင်နိုင်တယ်တဲ့အဲ့တော့ဘာဖြစ်မလဲအဲ့တော့ဥမိဖြစ်မလားမိနာတိုဖြစ်မလားမီဇူဥမိလားဒါမှမဟုတ်လို့ရှိရင် EK လားပေါ့နော်အဲ့တော့ဒီခန်းကြီးကိုချက်ထားရဲဆိုလို့ရှိရင်တော့ဒါအဖြေမှန်ကိုရွေးနိုင်တယ်ပေါ့နော်အဲ့တော့သူ့ရဲ့အဖြေမှန်ကမိနာတိုတင်မောစိတ်ကံကိုမြင်နိုင်ပါတယ်တဲ့ရမနော်အဲ့ဆိုလို့ရှိရင်နံပါတ်6လေးကြည့်အောင်နံပါတ်6မှာဆိုလို့ရှိရင်ခိုနိုကွက်လက်ဝအိုမိုရှိရိုခတ်တာဒက်အဲ့တော့ဒီကွက်လက်ကစိတ်ဝင်စားဖို့ကောင်းခဲ့ပါတယ်တဲ့အဲ့တော့သူ့ရဲ့အဖြေမှန်ကဘာဖြစ်မလဲ short ဆက်စောဖြစ်မလား short ဆက်စော
ရှောစေစောအဲ့တော့သူ့ရဲ့အဖြစ်မှန်လေးကဘာဖြစ်မှာလဲဆိုတော့ဒါကဒီဝတ္ထုစာအုပ်ပေါ့နော်ဒီစာအုပ်ကစိတ်ဝင်စားစရာကောင်းခဲ့ပါတယ်ဆိုတော့သူ့ရဲ့အဖြစ်မှန်လေးကရှောစေစောဝတ္ထုစာအုပ်စမ်းပန်ပဲဖြစ်ပါတယ်သူ့ရဲ့အဖြစ်မှန်ကအဲ့ဆိုရမယ်နော်ဒါဆိုလို့ရှိရင်နံပါတ်9လေးကြည့်အောင်နံပါတ်9မှာဆိုလို့ရှိရင်မိုင်းဘန်နဲ့ညတိုင်းမှာကွက်လက်ကိုခိုက်တဲ့အီမတ်ရေးလေးရှိပါတယ်ကွက်လက်ကိုရေးလေးရှိပါတယ်အဲ့တော့ညတိုင်းမှာဘာကိုရေးလဲနိခိနေ့စဉ်မှတ်တမ်းနိချိခိနိခိပေါ့နော်နိခိနိချိခိအဲ့တော့ဘာဖြစ်မလဲသူ့ရဲ့ဒါကကြတော့နေ့စဉ်မှတ်တမ်းဖြစ်တဲ့အတွက်ကြောင့်မို့လို့နိခိဆိုတဲ့နေ့စဉ်မှတ်တမ်းအချိပန်လေးကအဖြစ်မှန်ဖြစ်ပါတယ်အဲ့ဆိုလို့ရှိရင်နောက်တစ်ပုဒ်ကကြတော့ကွက်လက်တဲ့အမေကဖူရီမတ်တာမိုးကရွာခဲ့ပါတယ်တဲ့အဲ့တော့ဒီခန်းကြီးရဲ့အဖြစ်မှန်ကဘာဖြစ်မလဲယူဟိုလာယူငါတာလာယူဟိုလာယူငါတာလာเนาะအဲ့တော့ဒီခန်းကြီးအဓိပ္ပာယ်ပါလဲညနေဖြစ်တဲ့အတွက်ကြောင့်မို့လို့ယူငါတာဆိုတာကအဖြစ်မှန်ပါအဲ့တော့သူ့ရဲ့အဖြစ်မှန်ကနိဗ္ဗာန်ဖြစ်ပါတယ်အဲ့တော့နံပါတ်9မှာဆိုလို့ရှိရင်မိုးစုငုမကြခင်ကွက်လက်ですねတဲ့မကြခင်ဘာဖြစ်မှာလဲဖူယူလာနတ်စောဟာရုအာခိအဲ့တော့ဒီခန်းကြီးကကြတော့ဘာခန်းကြီးလဲဆိုတော့သူ့ရဲ့အဖြစ်မှန်လေးကအာခိဖြစ်ပါတယ်ဆောင်းဦးဖြစ်တော်မယ်နော်တဲ့မကြခင်ဆောင်းဦးဖြစ်တော်မယ်နော်ဆိုပြီးတော့အဓိပ္ပာယ်ရပါတယ်ဒါကြောင့်မို့လို့သူ့ရဲ့အဖြစ်မှန်ကယွန်းပန်ဖြစ်ပါတယ်အဲ့တော့ကိုကစောင့်ပွဲကိုဖြည့်ရဆိုလို့ရှိရင်တော့အခုဝါတာရှိရှင်းပြသလိုမျိုးတကြောင်ချင်းစီကိုအသေးစိတ်ဖတ်နေမယ်ဆိုလို့ရှိရင်တော့အချိန်ကမလောက်ဘူးပေါ့နော်အဲ့တော့ကိုကဒီအပိုင်းမှာဒီမွန်တိုင်းအချိရဲ့ခန်းကြီးအပိုင်းမှာဆိုလို့ရှိရင်အချိန်ကိုကမြန်လေးယူနိုင်လို့ရှိရင်ပို့ပြီးတော့ကောင်းတာပေါ့နော်အချိန်ကိုမြန်လေးပြီးအချိန်ကိုမြန်လေးပြီးအောင်ဖြည့်နိုင်လို့ရှိရင်ပို့ပြီးတော့ကောင်းတာပေါ့နော်အဲ့လိုဘယ်လိုပြီးအောင်ဖြည့်မလဲဆိုတော့ဝါတာရှိဆိုလို့ရှိရင်ဝါတာရှိကခန်းကြီးကိုကြိုက်တဲ့အတွက်ကြောင့်မို့လို့ခန်းကြီးဖြည့်တယ်ဆိုလို့ရှိရင်စာကြောင်းအရှိကိုမဖတ်နေတော့ဘူးဒီခန်းကြီးကိုတွေ့တာနဲ့ဘယ်ဟာလဲဆိုတာဒီအောက်ကသူပေးထားတဲ့အဖြေတွေကိုပဲတန်းပြီးတော့ရွေးတဲ့ပုံစံနဲ့ပဲသွားတာပေါ့နော်အဲ့တော့အဲ့လိုမျိုးအချိန်မြန်နဲ့ကိုကရွေးနိုင်ဖို့အတွက်ကလည်းဘာတွေလုပ်ထားရမလဲဆိုတော့ခန်းကြီးကိုတည်တည်ချာပိုင်နိုင်ကြက်ထားဖို့လိုတယ်ခန်းကြီးကိုတည်တည်ချာပိုင်နိုင်ကြက်ထားခြင်းအပြင် grammar ဖြည့်တာပဲဖြစ်ဖြစ် reading တွေဖြည့်တဲ့အခါမှာပဲဖြစ်ဖြစ်ကိုကပို့ပြီးတော့အားတာတယ်ပေါ့နော်ဒါကြောင့်မို့လို့ခန်းကြီးကိုတေချာလေးကြက်ထားတာကိုအတွက်အားတာချက်တစ်ခုဖြစ်လာနိုင်ပါတယ်ဒါဆိုလို့ရှိရင်တော့နောက်တစ်ပိုင်းလေးသွားရအောင်နော်အဲ့တော့နောက်တစ်ပုဒ်ကကြတော့နံပါတ်10ပေါ့နော်အဲ့တော့နံပါတ်10မှာဆိုလို့ရှိရင်သူကကြတော့ဒီလိုမျိုးစာလုံးတွေကိုပေးထားပြီးတော့ခန်းကြီးကိုရွေးပေးရမှာပဲဖြစ်ပါတယ်အဲ့ဆိုလို့ရှိရင်ကြည့်အောင်ပေါ့နော်ဆူဆူကီဆန်ဝါတဲ့ ROE ရှာဆိုအိုခေတဲ့အီမတ်အဲ့တော့ဆူဆူကီဆန်ကအပြာရောင်ရှက်အင်ဂျီကိုဝတ်ထားပါတယ်ဝတ်ဆင်ထားပါတယ်ဒါဆိုလို့ရှိရင်အပြာရောင်ခန်းကြီးကဘာဖြစ်မလဲအီချီပန်လားနိပန်လားစမ်းပန်လားယုံပန်လားဆိုတော့သူ့ရဲ့အဖြေမှန်ကအီချီပန်ဖြစ်ပါတယ်အပြာရောင်ဒါကြီးကကြတော့ဗာလဲဆိုတော့ခူရိုဤအမဲရောင်စမ်းပန်ကကြတော့အာကာဤအနီရောင်ရုံးပန်ကကြတော့ရှီရိုဤအဖြူရောင်ဆိုတဲ့ခန်းကြီးပဲဖြစ်ပါတယ်ဒါဒီပု္ပ္ပစာဆိုလို့ရှိရင်တော့သူကမတူညီတဲ့ဒီခန်းကြီးတွေကိုသူကဘာလို့လဲဆိုတော့ကွဲကွဲပြားပြားပေးထားတဲ့ပု္ပ္ပစာပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်တော့ကိုကရွေးရတာဒီအတိပ္ပယ်ကိုသိရဆိုခန်းကြီးရွေးရတာလွယ်တယ်ပေါ့နော်အဲ့တော့ကိုကဒီနံပါတ်7ပု္ပ္ပစာဆိုလို့ရှိရင်ကြည့်လိုက်အပေါ်မှာလည်းတွေ့ခဲ့ပြီးသားပေါ့နော်သူကကြတော့ဒီဟာတွေကကြတော့ဘယ်လိုပြောရောထွေးနိုင်တဲ့ခန်းကြီးတွေဒီခန်းကြီးတွေကတိတ်အတိပ္ပယ်မရှိဘူးဒါပေမဲ့ तू ကမလုပ်ထားလဲဆိုတော့ဒီနံပါတ်1မှာဆိုလို့ရှိရင်ဟိုဘက်ဒီဘက်လှည့်ပြီးတော့ခန်းကြီးတွေကိုလူတွေမျက်စိရှုံလောက်ထားတာပေါ့နော်အဲ့လိုမျိုးပု္ပ္ပစာဆိုလို့ရှိရင်တော့ကိုကပို့ပြီးတော့ယူရခတ်တယ်ပေါ့နော်အဲကြောင့်မို့လို့ခန်းကြီးကိုတည်တည်ချာချာလေးအဲကြက်ထားပြီးလို့ရှိရင်တော့အပြေမှန်ကိုတခါတည်းနဲ့လွယ်ကူကူရွေးနိုင်မှာပေါ့နော်ဒါဆိုလို့ရှိရင်နံပါတ်7လေးကိုကြည့်အောင်ခိုင်ဂီနိုဘာရှိုအိုရှီယတေခရာဆိုင်တဲ့အဲ့တော့အစည်းအဝေးရဲ့နေရာကိုအိုရှီယတေခရာဆိုင်ပြောပြပေးပါဆိုတော့ဘယ်ဟာဖြစ်မလဲဘာရှိုရဲ့ခန်းကြီးအမှန်ကဘယ်ဟာဖြစ်မလဲဆိုတော့ယွန်းပန်ပါသူ့ရဲ့အဖြေမှန်ကယွန်းပန်ဖြစ်ပါတယ်ဘာရှော့နေရ
ဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်လည်းကြည့်လိုက်သူကဒီနှစ်ခုကတော့လုံးဝမဟုတ်ဘူးပေါ့နော်ဒီနှစ်ခုကကြတော့မဆိုင်တဲ့ခန်းကြီးတွေကိုပြဒီဟာလေးဆိုရင်မိသားစုတို့အရွေးမနိုင်တယ်ဘာလို့လဲဆိုတော့သူကဒီမှာဒီဟာလေးနဲ့ဒီဟာလေးပြောင်းပြန်အရှိအနောက်ချိန်ထားတာပေါ့နော်အဲ့လိုတိတ်အတိတ်ပဲမရှိတဲ့ဟာတွေနဲ့သူကရိုးထွေးထားတဲ့ပုံစံပေါ့လေအဲ့တော့ကိုကတည်ချာကိုကြည့်ပြီးတော့ရွေးပေးရမှာဒါဆိုလို့ရှိရင်သူ့ရဲ့အဖြစ်မှန်ဘာဖြစ်မလဲဆိုတော့ရွန်းပန်ဖြစ်ပါတယ်私の家は駅から歩いて5分です。အဲ့တော့ကျွန်တော်ရဲ့အိမ်ကနေပြီးတော့ဘူရာအထိဆိုလို့ရှိရင်လမ်းလျှောက်တာက9မိနစ်ဖြစ်ပါတယ်တဲ့။အဲဆိုလို့ရှိရင်အာရူီတဲဆိုတော့လမ်းလျှောက်တဲ့ခန်းကြီးကိုရွေးပေးရမှာဖြစ်တယ်။အဲ့တော့လမ်းလျှောက်တဲ့ခန်းကြီးကဘာဖြစ်မလဲ။နော်လမ်းလျှောက်တဲ့ခန်းကြီးကဘာဖြစ်မလဲဆိုတော့သူ့ရဲ့အဖြေမှန်လေးကစမ်းပန်ဖြစ်ပါတယ်။သူ့ရဲ့အဖြေမှန်လေးကစမ်းပန်ဖြစ်ပါတယ်။ဒီဟာလေးကအမှန်ပေါ့နော်။အဲ့တော့သူ့ရဲ့အဖြစ်မှန်လေးကအဲ့တော့ရောထွေးနိုင်တာကဘာတွေရောထွေးနိုင်မလဲဆိုတော့ဒီဟာနဲ့ရောနိုင်မယ်လို့ထင်တယ်เนาะဒီဟာတွေကတိတ်ပြီးတော့အဓိပ္ပာယ်မရှိတဲ့ဟာတွေနိဗ္ဗာန်လည်းမဟုတ်ဘူးရုံးပန်လည်းမဟုတ်ဘူးအချိပန်နဲ့စမ်းပန်ရောထွေးနိုင်မယ်လို့ထင်တယ်ပေါ့เนาะအဲ့တော့သူ့ရဲ့အဖြစ်မှန်လေးကစမ်းပန်ဖြစ်ပါတယ်အဲ့တော့နံပါတ်73မှာဆိုလို့ရှိရင်地下鉄ができて便利になりました地下鉄ဆိုတာကဒါမြေအောက်ရထားမြေအောက်ရထားတွေ dekite ဒီနေရာမှာက dekite ဆိုတာလုံနိုင်တယ်မဟုတ်ဘဲနဲ့ဒီမြေအောက်ရထားတွေပေါ်လာပြီးတော့မြေအောက်ရထားတွေပေါ်ပေါက်လာပြီးတော့ထွန်းကားလာပြီးတော့ဒီလိုအဓိပ္ပာယ်ပေါ့နော်ထွန်းကားလာပြီးတော့ very neat နာရီမတ်တာအဆင်ပြေခဲ့ပါတယ်တဲ့အဆင်ပြေခဲ့ကြပါတယ်ဒါလူသားတွေကအဆင်ပြေသွားတာပေါ့နော်မြေအောက်ရထားပေါ်လာပြီးတော့အားလုံးအဆင်ပြေလာကြတယ်ဆိုတဲ့အဓိပ္ပာယ်ပါဒါဆိုလို့ရှိရင် very ရဲ့ဒီအဖြစ်မှန်လေးကဘာဖြစ်မှာလဲဆိုတော့သူက一番လား2番လား3番လား4番လားဆိုတော့သူ့ရဲ့အဖြစ်မှန်လေးက4番ဖြစ်ပါတယ်သူ့ရဲ့အဖြစ်မှန်လေးက4番ဖြစ်ပါတယ်เนาะဒါဆိုလို့ရှိရင်နံပါတ်7လေးကိုဆက်ပြီးတော့ကြည့်အောင်เนาะအဲ့တော့とても眠かったのでコーヒーを飲みましたコーヒーを飲みましたအဲ့တော့အရန်ကိုအိမ်ငိုက်တာကြောင့်တဲ့ကော်ဖီကိုတောက်ခဲ့ပါတယ်တဲ့အဲ့တော့သူ့ရဲ့အဖြေမှန်လေးကဘာဖြစ်မလဲ1番လား2番လား3番လား4番လားဆိုတော့အဖြေမှန်ကဒီပုတ်ကလည်း4番ဖြစ်ပါတယ်အဲဆိုရင်နေမှုခတ်တာပေါ့နော်အဲ့တော့နံပါတ်15မှာဆိုလို့ရှိရင်今日は雪が降っていますဒီနေ့ကတဲ့နှင်းတွေကကျနေပါတယ်တဲ့အဲ့တော့နှင်းရဲ့雪ဒီနှင်းခန်းကြီးကဘယ်ဟာဖြစ်မလဲ1番လား2番လား3番လား4番လားဆိုတော့သူ့ရဲ့အဖြေမှန်လေးက1番ဖြစ်ပါတယ်ဒါနှင်းပါဒါကကြတော့ဒါလျှက်စစ်ကြီးပေါ့နော်အဲ့တော့သူ့ရဲ့အဖြေမှန်က1番ဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီအပိုင်းလေးကိုလည်းရမယ်လို့ထင်ပါတယ်ဒီခန်းကြီးပိုင်းလေးကိုရမယ်လို့ထင်ပါတယ်နော်